Nimali sen tenha, Macao teni puesema, Antugo nyatombaniane, Wetela si kewale. Macao tenha, Kansipegazani kera jaw, Anturo guyashi antwe, Yonkani keawale. Wegazachi nasashi minima, Antu janpegazanamako, Letrayama, Jinan Julunchen, Kan keawale. အစူပါပြည်တံဘောကိုအောင်သူရဲ့ပေပုံမှုကနေသုံးမကျော်ရဲ့ခေါင်းတိုက်ချက်ပြန်ဖက်ဂူရမကကွယ်သွားခဲ့ပါတယ်။ဘွဲကစားချင်း30လေးမိနစ်မှာလဲအောင်သူနဲ့ကြုံမင်းဦးရဲ့တွေ့လုံကနေတဆင့်ဂူရရှိရန်ကြိုးစားခဲ့ပေမဲ့ဂူရမဖမ်းယူနိုင်ခဲ့ပါတယ်။ဘွဲကစားချင်း30ရှိမိနစ်မှာလဲအောင်သူနဲ့မမောင်လင်းတွေ့လုံကနေပြန်ဖက်ကစားရမကအောင်သူကိုဆွဲထားတဲ့ဆိုပြီး မြန်မာအသင်းပြည်ထောင်ပေါ်ရရှိခဲ့ပါတယ်။အဆိုပါပြည်ထောင်ပေါ်ကနေပဲမြန်မာအသင်းဦးဆောင်ကိုစတင်ရရှိခဲ့ပါတယ်။အောင်သူကိုထိန်းချုပ်နိုင်ရန်အတွက်ပြန်ဖက်ကစားသမားတွေဟာ aggressive စစံကစားတာကိုလည်းတွင်းနေရပါတယ်။ ဝေကစားချင်း 64 မိနစ်မှာလဲမမောင်လွင်ကျော်မင်းဦးနဲ့အောင်သူတို့တွေ့လုံကနေအောင်သူကဂူရမရဲ့ဘယ်ဖက်ပေါ်တော့ကိုကန့်သွင်းခဲ့ပေမဲ့မကာအူဂူရမလက်ဆောင်ပြကပ်ခွေသွားခဲ့ပါတယ်။မကာအူတင်းနေပွဲစဉ်မှာအောင်သူရဲ့ထင်ရှားတဲ့ကစားဟန်တချို့ကိုတင်ဆက်ပေးခြင်းဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။